ပမလွတ်လိုက်ရဲ့အတွက်တမရောဖွဲ့ဖို့ဂျပန်ပြည်မှာကွယ်တကယ်ပဲအသက်နဲ့လဲလို့ဆင်းရဲဒုက္ခခံကကြံစီတယ်သူရဲကောင်းတဲ့ဘုအောင်ဆောင်တဲ့အာဇာနည်တွေရဲ့ ငါတို့ဗမာပြည်အမိဘတိုင်းကွယ်ဘူအောင်ဆန်းလို့သူရဲကောင်းတွေမွေးရမယ်ငါတို့ဗမာပြည်ဝဲအမိဘပေါင်းတို့ကွယ်အာဇာနည်အစ်ကိုတို့တွေမွေးရမယ်အော်ဘယင်းနောင်နဲ့ရာဇာတရစ်တို့တို့မင်းရဲ့ကြော်စွာပမာပုံ